Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြပြသွားမှာတော့ဒီ page အကြောင်းဖြစ်ပါတယ်ဒီ page က page quality အနည်းအောင်ဖြစ်နေပါတယ်ဒီ page အနာမသိနားမလဲပဲနဲ့သူရဲ့ page မှာဘယ်လို content မျိုးတင်ခဲ့ပြီးတယ်ဘယ်လိုအမှားမျိုးတွေလုပ်ခဲ့ပြီးတဲ့ကျွန်တော် page quality အနည်းအောင်ပြသွားခဲ့တယ် page နဲ့ပတ်သက်ပြီးရှောင်းရန်ဆွမ်းနဲ့ပတ်သက်ပြီးဒီနေ့ဒီအားလုံး live group လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမယ်ဖြစ်ပါတယ်အဲ့တော့ကျွန်တော်နည်းနည်းအောက်ဆင်းသွားကြည့်မယ်ဆိုရင်ဒီမှာ reach recognition အရင်ကကြားနေပါတယ်ကျွန်တော် page quality အကြောင်းအနည်းမျိုးကြောင့် error တက်တော့ခဲ့တဲ့အနည်းအဝါဖြစ်သွားခဲ့တဲ့ဆိုရင်ကျွန်တော် page မှာpost အသစ်တွေ video အသစ်တွေ live stream အသစ်တွေ blog တင်တဲ့လူအများစီကိုမြောက်နေဒီ page မှာရှိတဲ့ follower အနေပါစီပဲရောက်တဲ့အတွက်ကြောင့်မို့ reach recognition အားလုံးတစ်ဖြည်းဖြည်းကျသွားတယ်တကယ်လို့ကျွန်တော် page ကဇာတ်နဲ့ page ဖြစ်တဲ့ live stream နဲ့ဇာတ်နဲ့ဆိုလို့ရှိရင်လည်းအယောင်ဝယ်ပါညာပါတော့ခဲ့တဲ့ live stream မှာ viewer ပါညာကျတော့ခဲ့တဲ့အတွက်ကြောင့်မို့ဒီ reach recognition ကျတော့ခဲ့တဲ့ဥစ္စာလည်းဘယ်လိုပြန်တက်လာအောင်လုပ်ရမလဲဆိုပြီးဒီ video အားလုံး process အသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်အဲ့အတွက်ဒီ page owner ပြောတဲ့အတိုင်းပဲသူရဲ့ page quality အရင်ဆုံးကျွန်တော်ယူပြပါမယ် Okay ဒီမှာတစ်ချက်ကြည့်မယ်ဆိုရင် page address မှာ page quality အနည်းအောင်ဖြစ်နေတဲ့အောက်မှာ copyright 3ချိန်ထိတောက်ပါတယ်ဒီ page owner ဘယ်လိုအမှားမျိုးလုပ်ခဲ့မှုတွေကျွန်တော် copyright 3ချိန်ထိတောက်ခဲ့တယ်ဒီ copyright ကိုဘယ်လို reboot လုပ်ပြီးသွားရမလဲဆိုပြီးအားလုံးဒီ view မှာပြပြရှင်းပြပေးမယ်ဖြစ်ပါတယ် page address မှာ page quality အနည်းအောင်ဖြစ်တဲ့အကြောင်းအရာဒီ page owner ဒီ page admin မသိနားမလဲပဲနဲ့သူတို့ page မှာအမှားတွေခဏခဏလုပ်ပြီးကျွန်တော် page quality အနည်းအောင်ဖြစ်သွားခဲ့တယ်ဒီလို page quality အနည်းအောင်ဖြစ်သွားခဲ့တာဒီလို strike လာပြီးဆိုချက်ချင်းပြုတ်ပြလိုက်မှအဆင်ပြေတယ်မပြုတ်ပြင်မနဲ့ဆက်လက်ပြီးအမှားလုပ်တဲ့ဆက်လက်ပြီး post တွေပဲတင်ပြီးသွားတဲ့ဆိုရင်တော့ကျွန်တော် page မှာနောက်ထပ် strike တစ်ကြိမ်တင်လာမယ်ဆိုရင်ကျွန်တော် page ကဒီနေ့မှာ has been unprotected has been removed has been deleted ဆိုတော့ကျွန်တော် page မှာ post တင်တဲ့အပိုင်းတွေပိတ်သွားခဲ့မယ် message ပို့တဲ့အပိုင်းတွေပိတ်သွားခဲ့ပြီးတော့ page ကတဖြည်းဖြည်းနဲ့ delete ဖြစ်သွားဖို့နေတယ် page ကနဲ့ Facebook ကနဲ့ page မှာပျောက်သွားဖို့နိုင်တဲ့အတွက်ကြောင့်မို့ဒီဥစ္စာနဲ့ပတ်သက်ပြီးအထူး view ဆက်ဖို့လိုအပ်ပါတယ်ဒီ page ကဘာကြောင့် copyright 3ညလာလဲဆိုရင်ဒီ page ကိုကျွန်တော်အားလုံးအသေးစိတ်စစ်ဆေးကြည့်တဲ့အချိန်မှာတော့ဒီ page owner ကိုနဲ့ video လုပ်ပြီးတင်တဲ့ original video တင်တယ်ဒါပေမဲ့အဲ့ဒီ video မှာ YouTube channel က download ဆွဲလာတဲ့ချင်းကိုနောက်ကတချင်းထည့်ပြီးမှ page မှာတင်ပြီးသွားတဲ့အတွက်ကြောင့်အဲ့ဒီနောက်ကတချင်းရဲ့တချင်း copyright လာတဲ့အတွက်ကြောင့်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရဘူးတကယ်လို့ကျွန်တော် page မှာ video တင်တဲ့အခါမှာနောက်ကတချင်းဘာညာထည့်ချင်တယ်ဆိုရင်ကျွန်တော် YouTube channel တချင်း download ဆွဲပြီးထည့်လို့မရဘူးအခြား application ကတချင်း download ဆွဲလို့မရဘူးကျွန်တော် Facebook page address ဆိုရင် Facebook page KDS2 မှာ no copy ဆောင်းပြီးတည်တံ့ပေးထားလို့ဆိုရင်အဲ့တချင်းမကျွန်တော်ယူသုံးရတဲ့အဲ့တချင်းဘယ်နဲ့ download ဆွဲသွားရမလဲဆိုကျွန်တော်တစ်ချက်ယူတော့ပြမယ် Okay ဒီညလာပြီဆိုပထမ step နဲ့ home လာမယ် home လာပြီးကျွန်တော်နည်းနည်းအောက်ဆင်းသွားပြီဆိုကျွန်တော် clip 2တစ်ချက်နေတော့မယ်ဆိုရင် song collection ဆိုပြီးလာမယ်ဒီ song collection နေပြီးတော့မှကျွန်တော်ဒီမှာတချင်းတွေအများကြီးရှိတယ်ပြီးရှင်ဒီအောက်မှာဆိုရင်တချင်းတွေအများကြီးရှိတယ်ကျွန်တော် video နဲ့ live ဖက်မဲ့တချင်းလေး download ဆွဲပြီးမှကျွန်တော်ဒီက search လုပ်ပြီးမှကျွန်တော် live ဖက်တဲ့ video live တဲ့တချင်းလေး download ဆိုပြီး add လုပ်ထည့်တော့မှကျွန်တော် page မှာတင်ပြီးတော့မှဆိုရင် reuse content repurpose content 100% လုပ်နေတယ်နောက်တစ်ခုဒီ page owner အမှားအခြား page မှာတင်ထားတဲ့ video ရဲ့ clip လေးတွေကို edit လုပ်မှသူရဲ့ page မှာတင်တယ်အခြား page မှာတင်ထားတဲ့ video download ဆိုပြီးသူရဲ့ page မှာတခြား edit မလုပ်ဘဲနဲ့တင်တဲ့အတွက်ကြောင့်သူရဲ့ page မှာ copy လာတယ်အဲ့ဒီ option နဲ့ပတ်သက်မှလုံးဝလုပ်လို့မရဘူးတကယ်လို့ကျွန်တော် page မှာကျွန်တော်ကိုယ်ကိုယ်တိုင် video ဖန်တီးဖို့မနိုင်ဘူးအခြား page မှာတင်ထားတဲ့ video အခြား YouTube channel တင်ထားတဲ့ videoအခြား platform မှာတင်ထားတဲ့ video download ဆိုပြီးကျွန်တော် page မှာတင်ချင်တယ် copyright မလာအောင်တင်ချင်ဆိုရင်တော့ copyright မလာအောင် edit လုပ်ပြီးကျွန်တော် page မှာတင်လို့ရတယ်အဲ့ဒီ edit လုပ်ဖို့လုပ်နေဖြစ်တဲ့ပြီးကျွန်တော်ရဲ့ YouTube channel မှာကျွန်တော်ရဲ့ page မှာကျွန်တော် video အသေးစိတ်လုပ်ပြီးကျွန်တော်တင်ထားပြီးတဲ့အဲ့ဒါတစ်ချက်တော့ကြည့်နိုင်ပါတယ် Okay video နဲ့ပတ်သက်ပြီးအားလုံးနားလည်သဘောပေါက်ပြီဆိုရင်နောက်တစ်ခုကဒီ page မှာတင်ထားတဲ့ post တွေ video content တွေကိုဒီ page admin ကိုယ်တိုင်ပြန်ဖွင့်ကြည့်တယ်ပြီးလို့ရှိရင်အခြား group ပေါင်းများစွာမှာ tag ကလည်း share လုပ်တယ်တင်ထားတဲ့ post တွေကိုသူကိုယ်တိုင်အားလုံး like လုပ်ပြီးသွားတဲ့အတွက်ကျွန်တော်ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးကျွန်တော် page admin page owner ကိုယ်တိုင်တင်ထားတဲ့ post တွေအခြား group ပေါင်းများစွာမှာခဏခဏ share လုပ်ပြီးသွားမယ်ဆိုရင်ကျွန်တော် page မှာ strike မလာဘဲနဲ့ page quality အနည်းဖြစ်သွားခဲ့မယ်ကြာတိုင်း page ပြတ်သွားနေတယ်အကြောင်းအမျိုးမျိုး page quality အနည်းဖြစ်သွားခဲ့ပြီးတော့ပထမ step တွေနဲ့ reach recognition ကျသွားခဲ့တဲ့အတွက်ကျွန်တော်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရဘူးနောက်တစ်ခုကကျွန်တော် page မှာတင်လို့ပြသခဲ့တဲ့ video page admin page owner ကိုလည်းပြန်ဖွင့်ကြည့်လို့မရဘူးပြန်ဖွင့်ကြည့်တဲ့ဆိုရင်ကျွန်တော်ကိုယ်တိုင် reach တိုးအောင်လုပ်တဲ့ engagement တိုးအောင်လုပ်တဲ့ဆိုတော့ Facebook team က error တစ်ခုမှတစ်ခုပေးတယ်ပထမ step တွေနဲ့တော့ limited original content လာတယ် limited original content လာပြီးတော့ကျွန်တော်ဆက်လက်ပြီးအမှားလုပ်တယ်ဆက်လက်ပြီးကျွန်တော် video ဖွင့်ကြည့်လိုက်တယ်ဒါမှမဟုတ်လည်းအင်း wifi တစ်ခုတည်းသုံးပြီးမှအခြားဖုန်းတစ်လုံးနဲ့ video ဘာသာဖွင့်ကြည့်မှဆိုရင် wifi IP address တစ်ခုတည်းဖြစ်တဲ့အတွက်ကျွန်တော် page ကနည်းနည်းကြာလို့ရှိရင် page quality အနည်းဖြစ်တော့ခဲ့တဲ့ reach တွေကြာတော့ခဲ့တဲ့အတွက်အဲ့ဒီ offense ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးဒီ page ကိုဘယ်လိုပြုပြင်သွားရမလဲဆိုရင်အရင်ဆုံးဒီ page မှာတင်ထားတဲ့ video နဲ့ပတ်သက်ပြီးအားလုံးဖြတ်ပြမယ် video တော့ကိုယ်ပိုင် video ဖြစ်တယ်ဒါပေမဲ့ဒီမှာပါတဲ့နောက်ခံတစ်ချက်နဲ့ copyright ပါတဲ့အတွက်ကြောင့်ဒီ video အားလုံးဖြတ်ပြီးမှ video အသစ်လေးတင်သွားမယ်အခုနောက်ပြောတဲ့အတိုင်းကျွန်တော်ဒီတစ်ချင်းပိုင်း add လုပ်ထည့်မယ်ဆိုရင်ဒီကတစ်ချင်းတွေ download ဆို add လုပ်ထည့်ပြီးမှဒီ page မှာတင်ပြီးတော့မယ်
ဒီ page မှာတင်တဲ့ဥစ္စာ50 plus ပြည့်တော့ခဲ့ပြီဆိုတော့အဲ့ဒါမှကျွန်တော် request view တင်လို့ရတယ် request view မတင်ခင်ကျွန်တော်အဲ့ဒါကျွန်တော်တစ်ချက်ပြောပြပေးမယ်အဲ့ဒါ page quality တစ်ချက်ပြန်တော့မယ်ကျွန်တော်ဒီမှာဆိုရင် manage admin ဆိုပြီးရှိရကျွန်တော် current တင်တဲ့ admin ကို remove လုပ်ပြီးမှအခြား admin နဲ့ဒီ page မှာ post တင်တဲ့50 ပြည့်တော့ခဲ့ပြီလုံးဝ original content လေးတွေဒါမှမဟုတ်တေချာ edit လုပ်မှဒီ page မှာတင်ပြီးတော့မှ56ပြည့်တော့ခဲ့ပြီဆိုမှအဲ့ဒါမှကျွန်တော် request view တော့ပြီးတင်ရတယ် request view တင်ဖို့တင်နေလို့ကျွန်တော် part 2 video မှာကျွန်တော်ပြပြရှင်းပြပေးမယ်ဖြစ်ပါတယ်ဒီ part 1 video မှာကျွန်တော်ဒီဥစ္စာနဲ့အားလုံးနားလည်သဘောပေါက်လို့ဆိုလို့ရှိရင်ဒီ video ကျွန်တော် post လုပ်ပြီးမှဒီ page မှာရှိတဲ့အမှန်နဲ့ပတ်သက်အားလုံးဖြတ်ပြီးလုပ်ပြီးတော့ခဲ့ပြီဆိုလို့ရှိရင်ဒီ page မှာအားလုံးအသေးစိတ်ရှင်းပြပြီးမှဒီ page မှာဖက်ကနေ content မှာတင်ပြီးတော့ခဲ့ပြီ original content တင်တော့ခဲ့ပြီဆိုpart 2 video မှာကျွန်တော် request ပြီးဘယ်လိုတင်ပြီးချစ်ချစ်သိအောင်လုပ်ရမလဲဆိုအားလုံး video process အသေးစိတ်လို့ကျွန်တော်ပြပြရှင်းပြပေးမယ်ဖြစ်ပါတယ်ဒီနေ့ဒီvideo ဒီလောက်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူချင်းမင်းတွေရဲ့ page မှာဖြစ်စေ add account မှာဖြစ်စေအဲ့ဒါတခုကြုံတွေ့လိုက်ခဲ့ရင်တော့အပေါ်ပိုင်ပါနံပါတ်အဆင့် contact လုပ်မှမြင်မြင်မှုနိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်